မင်္ဂလာမနက်ခင်းပါခင်ဗျာနေပြီးတော့မိုးလေဝသနဲ့ဇလာပြည်တာညွှန်ကြားမှုဌာနမှ2022ခုနှစ်အောက်တိုဘာလ9ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အနိမ့်ဆုံးပူချိန်များမှာနေပြီးတော့မှ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးလုံးမှာဖမ်းမိရရှိတဲ့ပုံရကပလီမင်းလေးပင်နဲ့မင်္ဂလာပင်လေတို့မှာတည့်ရတင့်တင့်ဖြစ်လုံနေပါဗျ။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဆွန်ဒေသတွေမှာတိမ်ထူထပ်နေပြီးကြံဒေသတွေမှာတည့်ရတင့်တင့်မှာတိမ်ထူထပ်နေတာကိုတွေ့ရပါဗျ။မင်္ဂလာပင်လေရောအချိန်တွေကတော့မင်္ဂလာပင်လေရောအချိန်မြောက်ပိုင်းနဲ့အရှိလေပိုင်းတို့မှာတည့်ရနေငယ်မှာတည့်ရတင့်တင့်ဖြစ်လုံနေပြီးကပလီမင်းလေးပင်နဲ့ကျမင်္ဂလာပင်လယ်တို့မှာမုတ်တုံလေးအားနေနေပါတယ်မြမပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြင်မှာမြမကန်ရတဲ့ချောင်းနေကန်လုံးပင်လယ်ပြင်တို့မှာ၄ဘီမှာ၆ဘီခန့်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခမန်းချက်များအနေနဲ့ကတော့စကရိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနေပြည်တော်နယ်ကယားပင်နယ်တို့မှာနေရာကွက်ကြရှမ်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီး၊ရခိုင်ဒေသကြီးနဲ့ပဲခူးဒေသကြီးတို့မှာနေရာကျကျချင်းပြည်နယ်၊စကိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစစ်စစ်နဲ့တနင်္သာရီဒေသကြီးမှာနေရာနှံပြားမိုးထစ်ချုံရွာပြီးတနင်္သာရီဒေသကြီးမှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးအချိန်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးအချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးအချိန်မှာ35ဒီဂရီဆယ်စီယပ်65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခမန်းချက်အနေနဲ့ကတော့မြန်မာနိုင်ငံအောက်ပိုင်းဒေသများမှာထိချုံမဲ့အခြေအနေများဖြစ်ပေါ်နေပါမယ်။အခုနေများခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။